်ပါရှင်။ VOA TV သတင်းအစီအစဉ်ကကြိုဆိုပါရစေ။ VOA TV အစီအစဉ်ကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်။ဆီးရီးယားနိုင်ငံမှာသဘုံအဖွဲ့နဲ့ဆိုးရဂျာတက်ခဲမှုတွေဆုံးသက်ရေးနောက်ဆုံးသဘောတူညီချက်ဒီကနေ့ညနေပိုင်းမှာစတင်ကျုံဝင်ပါလေ။တူရီနိုင်ငံရှိတောင်ပိုင်းမှာအထူးကံဘုံခွဲတက်ခဲမှုကြောင့်လူ50မိသားထိခိုက်ဒဏ်ရာရသွားခဲ့ပါလေ။ကိတိနိုင်ငံလန်ဒန်မြို့တော်ကိုရောက်ရှိနေတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိတိန်ဆိုရရရှိတွင်နဲ့ပါလီမန်ခေါင်းဆောင်တွေကိုတွေ့ဆုံပါတယ်အခုဗမာဇုံနောက်ဆုံးရနိုင်ငံကသတင်းတွေကိုတင်ပြပေးပါမယ်ဆီးရီးယားနိုင်ငံမှာသမ္မတဘက်ရှယ်အယ်အာဆာကိုရာထူးကနေဖယ်ရှားဖို့ကြိုးစားနေကြတဲ့သဘုံအဖွဲ့တွေနဲ့ဆီးရီးယားအစိုးရတို့ကြားတိုက်ခိုက်မှုတွေအဆုံးသက်ရေးရွယ်တဲ့အခုနောက်ဆုံးသဘောတူညီချက်ဟာဒီကနေ့ညနေပိုင်းနေဝင်ချိန်မှာစတင်အသက်ဝင်ပါတယ်ဒီသဘောတူညီချက်ကိုတော့တပုံတွေကိုကြောထောက်နောက်ခံပေးထားတဲ့အမေရိကန်အစိုးရနဲ့ဆီးရီးယားအစိုးရကိုကူညီထောက်ပံ့နေတဲ့ရုရှားအစိုးရတို့ညှိနှိုင်းရယူခဲ့တာဖြစ်ပါတယ်။အခုသဘောတူညီချက်အရဆီးရီးယားအစိုးရအဖွဲ့တွေအနေနဲ့နူစရာတပ်ဦးစစ်သွေးကြွအဖွဲ့အပေါ်လေကြောင်းတိုက်ခိုက်မှုတွေကိုရပ်ဆိုင်ထားရပါလိမ့်မယ်။အစိုးရရဲ့လေကြောင်းတိုက်ခိုက်မှုတွေဟာအတိုက်အခံလက်နက်ကင်အဖွဲ့တွေကိုပြစ်မှတ်ထားလေးရှိပြီးအရသားတွေအကြီးကတည်ကျင်နေရတဲ့အကြောင်းရင်းဖြစ်တယ်လို့အမေရိကန်ပြည်ထောင်စုဒီအစိုးရဘက်ကပြောနေတာပါ။အရင်ကအပြစ်ခရဆက်ရည်သဘောတူညီချက်အများစုမှလိုပဲဒီတစ်ချိန်သဘောတူညီချက်ဟာလည်းပထမ48နာရီကြာရဆဲမှုနဲ့စတင်မှဖြစ်ပါတယ်။အချိန်ကာလထပ်တိုးနိုင်ပြီးသတင်းတစ်ပတ်အကြာအထိဆက်ထိန်းထားနိုင်မယ်ဆိုရင်တော့အမေရိကန်နဲ့ရုရှားတို့ကစွပ်သွေးကြွအဖွဲ့နူစရာတဦးကိုရော IS အဖွဲ့တွေကိုပါပူးရဲထိုးစစ်ဆင်သွားမှဖြစ်ပါတယ်ရှင်။တူရကီနိုင်ငံအရှိတ်ပိုင်းဗန်မြို့ကအနာယပါတီ AKP ဌာနချုပ်အနီးမှာရှိတဲ့ရဲစစ်စီရေးဂိတ်မှာကားဘုံခွဲတိုက်ခိုက်မှုဖြစ်ပွားခဲ့တာကြောင့်လူ48ဦးထက်မနည်းဒဏ်ရာရသွားတယ်လို့တူရကီနိုင်ငံပိုင်းသတင်းဌာနကကြေညာပါတယ်။ဒဏ်ရာသူ46ဦးဟာအရသားတွေဖြစ်ပြီးကျန်တဲ့ဦးကတော့ရဲဝန်ထမ်းတွေဖြစ်တယ်လို့အုတ်ချုပ်ရေးမှူးရုံးကထုတ်ပြန်ကြေညာချက်ကိုကိုးကားပြီးတော့အန်နာဒိုလူသတင်းဌာနကပြောပါတယ်။မွတ်စလင်တွေရဲ့အာလာရဲ့ပွဲတော်အစ်နစ်စတဲ့ဒီကနေ့တနင်္လာနေ့မနေ့10နာရီ50လောက်မှာပောက်ကွဲမှုဖြစ်ပွားခဲ့တာပါ။ဒဏ်ရာသူတွေထဲကနှစ်ဦးဟာစိုးရင်ရတဲ့အခြေအနေမှာရှိနေတယ်လို့ဗန်မြော့ရဲဌာနအကြီးအကဲကအန်နန်ဒိုလူသတင်းဌာနကိုပြောပါရယ်လူစီဂါယာအရာမှာရှိတဲ့အုတ်ချုပ်ရင်မှုရုံနဲ့မီတာ200အကွာမှာပောက်ကွဲရေးပစ္စည်းတွေတင်ဆောင်ထားတဲ့ကားပောက်ကွဲခဲ့တာလို့ပုတ်ကလီကသတင်းအေဂျင်စီတခုဖြစ်တဲ့ဒွန်ဂန်ကပြောပါရယ်ဒီပောက်ကွဲမှုနဲ့ပတ်သက်ပြီးဘယ်သူကမှသူတို့ရဲ့လက်ချက်ဖြစ်တယ်လို့ပြောဆိုတာမျိုးတော့မရှိသေးပါဘူးကအများအပြားနေထိုင်ရာနိုင်ငံအရှိတ်တောင်ပိုင်းဒေသကတရားမဝင်ကအလုသမားပါတီနဲ့ဆက်နွယ်မှုရှိတယ်လို့စွပ်စွဲခံထားတဲ့မြို့တော်ဝန်28ယောက်ကိုအုတ်ချုပ်ရင်းမှုကယာဒူးကထုတ်ပယ်ပြီးတရက်အကြာမှာအခုလိုပောက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်ရှင်ပြည်ထောင်နိုင်ငံကို3ရက်ကြာခီးစဉ်ဖြစ်နေရောက်ရှိနေတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဟာဒီကနေ့တနင်္လာနေ့မှာပြည်ထောင်နိုင်ငံအောက်လွှတ်တော်ဥက္ကဋ္ဌဂျွန်ဘတ်ခွန်နဲ့တွေ့ဆုံပါတယ်။တွေ့ဆုံပွဲမှာနိုင်ငံခြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်တင်ပြည်ထောင်နိုင်ငံဆိုင်ရာမြန်မာတန်အမတ်ကြီးဦးကျော်စွာမင်းနဲ့တာဝန်ရှိသူတွေလည်းပါဝင်ပါတယ်။အဲဒီနောက်မှာတော့ Royal College of Defence Study လို့ခေါ်တဲ့တော်ဝင်ဘိုလောင်းကောလိပ်အကြောင်းကိုတွားရောက်ကြည့်ရှုခဲ့ပါတယ်။လူခွင့်ရေချိုးဖောက်မှုတွေရှိနေတယ်လို့ဆွဆွဲခန်းနေရတဲ့မြန်မာစစ်တပ်ကိုသင်တန်းတွေပေးနေတဲ့အတွက်ပြည်ထောင်အစိုးရကိုပြည်ထောင်ပါလီမန်အမတ်တွေလူခွင့်ရေအဖွဲ့တွေကဝေဖန်ကန့်ကွက်နေချိန်မှာအခုလိုဒေါ်အောင်ဆန်းစုကြည်ကိုပြည်ထောင်စစ်သင်တန်းအကြောင်းကိုခေါ်ယူပြသနေတာဖြစ်ပါတယ်ဒါအပြင်တနင်္လာနေ့မှာပဲဒေါ်အောင်ဆန်းစုကြည်ဟာနိုင်ငံခြားရေးဝန်ကြီးဘော်ရစ်ဂျွန်ဆန်နဲ့လည်းတွေ့ဆုံဖို့ရှိတယ်လို့အင်္ဂါနေ့မှာပြည်ထောင်ဝန်ကြီးချုပ်ထရီဇာမင်းနဲ့တွေ့ဆုံမှာဖြစ်ပါတယ်။အဲဒီနောက်အမေရိကန်ပြည်ထောင်စုကိုဆက်လက်ထွက်ခွာလာမှာဖြစ်ပြီးစက်တင်ဘာလ14ရက်နေ့မှာအမေရိကန်သမ္မတဘရက်အိုဘားမားနဲ့အင်ဖြူရောမှာတွေ့ဆုံမှာဖြစ်ပါတယ်။တနင်္လာနေ့တုန်းကတော့လန်ဒန်မြို့မှာရှိတဲ့မြန်မာတန်ယုံကိုတွားရောက်ပြီးဥရောပနဲ့အရှိတ်အလယ်ပိုင်းဒေသကမြန်မာတန်ယုံတွေကမြန်မာတန်အမတ်ကြီးတွေနဲ့ဒေါ်အောင်ဆန်းစုကြည်တွေ့ဆုံခဲ့ပါတယ်ရှင်။Democratic Party သမ္မတလောင်း Hillary Clinton ဟာအဆုတ်အအေးမိပြီးနေမကောင်းဖြစ်နေတာကြောင့် American ပြည်ထောင်စုအနောက်ပိုင်း California ပြည်နယ်မှာတနင်္လာနေ့နဲ့အင်္ဂါနေ့စီစဉ်ထားတဲ့အတိုင်းမဲဆွယ်စည်းရုံးပွဲတွေကိုတွားရောက်နိုင်မှာမဟုတ်တော့ပါဘူး။ American ပြည်ထောင်စု New York မြို့ World Trade Center တိုက်ခိုက်ခံရတဲ့ September 17ရက်အောက်မေ့ပွဲအထိမ်းမှအခမ်းအနားတက်ရောက်ချိန်မှာသူမရင်သွားတာကိုတွေ့ရပါတယ်။နေထိုင်မကောင်းဖြစ်နေတာကိုတော့မနေ့ကအထီးလူသိရှင်ကြားကြညာခြင်းမရှိပါဘူးဗီဒီယိုထဲမှာအခမ်းအနားကလည်းသူမရုတ်တရက်ထွက်ခွာသွားတာတခြားသူတွေရဲ့အကူအညီနဲ့ကားထဲခေါ်သွားတာကိုတွေ့ရပါတယ်အဲဒီနောက်ပိုင်းမှာတော့အသက်68နှစ်အရွယ်ဒီမိုကရက်တစ်သမ္မတလောင်း Hillary Clinton ဟာသူ့သမီးဖြစ်သူ Chelsea ရဲ့တိုက်ခန်းကလည်းသူမကိုထောက်ခံသူတွေကိုလက်ပြနှုတ်ဆက်ခဲ့ပါတယ်အပူချိန်ပြင်းထန်ပြီးရေရခန်းချောက်သွားတာကြောင့်နေမကောင်းဖြစ်သွားတာဖြစ်ပေမဲ့ကောင်းကောင်းမွန်မွန်ပဲပြန်ပြီးသက်သာလာပါပြီလို့ Clinton ရဲ့ဆရာဝန်ကပြောပါတယ်နောက်ပိုင်းမှာတော့ချာဘကွာမှာရှိတဲ့သူမရဲ့နေအိမ်ကို Hillary Clinton ပြန်သွားခဲ့ပါတယ်။ Hillary Clinton အချိန်အတော်ကြာချောင်းဆိုးနေပြီးတောက်ကြနေတော့မှအဆုတ်အအေးမိနေတာကိုစစ်စစ်ကြည့်တဲ့အချိန်တွေ့ရတယ်လို့ Democratic Party မဲဆွယ်စည်းရုံးရေးအဖွဲ့ကပြောပါတယ်ရှင်။
ရဲ့အတော်ကြာရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့တာကြောင့်တရုတ်နိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့မြောက်ကိုရီးယားနိုင်ငံဘက်ခြမ်းကလူတွေဟာဘေးဒုက္ခအကြီးအကျယ်တုံ့တွေ့နေရတယ်လို့မြောက်ကိုရီးယားနိုင်ငံပိုင်သတင်းဌာနကကြေညာပါတယ်။ထူမှန်မျက်ရည်ကြီးပြီးအိမ်တွေထောင်ချီပျက်စီးဆုံးရှုံးခဲ့ရတာကြောင့်မြောက်ပိုင်းပြည်နယ်ဖြစ်တဲ့ဟာမျန်းမှာလူအများပြားအိုးအိမ်မဲ့ဖြစ်ရတယ်လို့ KCNA သတင်းဌာနကပြောပါတယ်။ရေကြီးမှုကြောင့်လူပေါင်း133ယောက်အထိသေဆုံးပြီး395ယောက်ပျောက်ဆုံးနေတယ်လို့လည်းကုလသမဂ္ဂလူသားချင်းဆိုင်ရာကူညီပူးပေါင်းဆောင်ရွက်ရေးအဖွဲ့ကပြောပါတယ်။ဆိုင်ပြိုးမြေဟက်တာပေါင်း 16,000 လောက်ဟာလဲနစ်မြုပ်ခဲ့ပါတယ်အခုအခါမှာတော့အကူအညီပေးရေးအဖွဲ့တွေဟာမြောက်ပိုင်းဒေသအတွင်းမှာအစားအစာတွေရေတန့်စင်တဲ့ဆေးတွေပစ္စည်းတွေကျန်းမာရေးထောက်ကူပစ္စည်းတွေနဲ့ဒီမိုးကတဲတွေကိုလိုက်ပြီးပေးဝေနေပါတယ်လမ်းတွေပြန်ဖွင့်အောင်ထောက်ပံ့ရေးပစ္စည်းတွေနဲ့စောက်လုပ်ရေးပစ္စည်းတွေဖြန့်ဝေပေးနိုင်ဖို့အတွက်မြောက်ကိုရီးယားအစိုးရကလူထုလှုပ်ရှားမှုတရလည်းဒီလုပ်နေပါတယ်မြောက်ကိုရီးယားနိုင်ငံဟာရေကြီးရေရှမ်းတာလို့တဘောကဘေးအန္တရာယ်တွေနဲ့ကြုံတွေ့ရလေးရှိပြီးတော့2012ခုနှစ်နွေရာသီကာလတုန်းကလည်းမုန်တန်းကြောင့်မိုးအကြီးအကျယ်ရွာသွန်းမှုအတွင်းလူပေါင်း169ယောက်ထပ်မံသေဆုံးခဲ့ရပါတယ်ရှင်။မြောက်ကိုရီးယားအနေနဲ့နောက်ထပ်နျူကလ িয়ার စမ်းသပ်ပစ်လုပ်မှုတစ်ခုအချိန်မရွေးထပ်ပြီးလုပ်နိုင်တယ်လို့တောင်ကိုရီးယားကာကွယ်ရေးဌာနကတနင်္လာနေ့မှာသတိပေးလိုက်ပါတယ်။မြောက်ကိုရီးယားဟာပွန်ရီဆိုတဲ့ဒီမတုံ့တော့တဲ့ဥမြင်လိုင်းကောင်ထဲမှာနျူကလ িয়ার စမ်းသပ်မှုထားလုပ်နိုင်တယ်လို့ဒါတောင်ကိုရီးယားကာကွယ်ရေးဌာနပြောခွင့်ရမွန်ဆန်ဂန်ကပြောပေမဲ့အသေးစိတ်ကိုတော့မပြောပါဘူးအဲ့ဒီနေရာဟာအရင်ကလည်းမြောက်ကိုရီးယားကနျူကလ িয়ার စမ်းသပ်ပစ်လုပ်မှုလုပ်ခဲ့တဲ့နေရာဖြစ်ပါတယ်မြောက်ကိုရီးယားဘက်ကအခုလိုနျူကလ িয়ার စမ်းသပ်ပစ်လုပ်မှုတွေလှုပ်လာပြီးတဲ့နောက်ပိုင်းဒီကနေ့တနင်္လာနေ့မှာတော့တောင်ကိုရီးယားသမ္မတပါကွန်ဟင်းနဲ့အတိုက်ခံပါတီခေါင်းဆောင်တို့ဆိုးမျိုးကသမ္မတရုံမှာတွေ့ဆုံခဲ့ကြပြီးနိုင်ငံရေးမှာစီလုံးညီညွတ်မှုရှိကြဖို့တောင်းဆိုလိုက်ပါတယ်စက်တင်ဘာလ9ရက်နေ့ကမြောက်ကိုရီးယားကအင်အားပြင်းဆုံးနျူကလ িয়ার စမ်းသပ်မှုတစ်ခုကိုစမ်းသပ်ပစ်လုပ်ခဲ့ပြီးဒါဟာထိပ်ဖူးမှပက်ထိန်ဒုံးကျည်တက်ပြီးပြစ်လုပ်နိုင်စွမ်းရှိသွားတဲ့အတွက်ကုလသမဂ္ဂဘက်ကထိန်းချုပ်နိုင်တဲ့အာဏာမရှိတော့တဲ့ထိန်းချုပ်မှုအဆင့်ကိုရောက်ရှိနေပြီဆိုတာကိုပြသလိုက်တာဖြစ်ပါတယ်မြောက်ကိုရီးယားရဲ့နျူကလ িয়ার နဲ့ဒုံးကျည်စမ်းသပ်ပစ်လုပ်မှုတွေဟာလက်ခံနိုင်စရာမရှိဘူးလို့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကလည်းအပြင်းထန်ပြစ်တင်ရှုံချလိုက်ပါတယ်ရှင်နဲ့ဦးကောင်းသေးတဲ့ကလေးငယ်တွေမွေးဖွားမှုနဲ့ဆက်ဆက်နေတဲ့ချင်းကနေတဆင့်ကူးဆဲတဲ့ဇီကာယောဂါပိုးဖြစ်ပွားမှုအန္တရာယ်နဲ့ပတ်သက်လို့ထိုင်းကျန်းမာရေးနဲ့မြို့ကြီးတွေကအစိုးရတာဝန်ရှိသူတွေကတော့စိုးရိမ်စရာအသိမရှိတဲ့အကြောင်းပြောပါတယ်။ဒီယောဂါပိုးဖြစ်ပွားမှုနဲ့ပတ်သက်တဲ့အချက်လက်တွေကိုဖွင့်ချလိုက်ရင်ခီးသွွားလုပ်ငန်းကိုထိခိုက်နိုင်တဲ့ပေါ်စိုးရိမ်တဲ့အကြောင်းလည်းထိုင်းရာရှိတွေကပြောပါတယ်။ယောဂါပိုးကကွယ်ရေးနဲ့ဒီထိန်းချုပ်ရေးဆိုင်ရာဥရောပစင်တာ ECDPC ကတော့ထိုင်းနိုင်ငံအတွင်းဇီကာယောဂါပိုးပြန့်နှံ့လာနေတဲ့အပေါ်မှာတောက်တာနေကသတိပေးခဲ့ပါတယ်။အရှိတောင်အရှနိုင်ငံအတော်များများမှာဒီယောဂါပိုးကူးဆက်မှုတွေတိုးလာနေတာဖြစ်ပါတယ်။စီးပွားရေးအရာအချက်အချာကြားတဲ့ဘန်ကောက်မြို့လယ်ကစထုံဈေးပတ်ဝန်းကျင်မှာဇီကာယောဂါနောက်ထပ်ဖြစ်ပွားမှု22ခုရှိခဲ့တဲ့အကြောင်းမနေ့တနင်္ဂနွေနေ့မှာတည်ပြခဲ့တာပါ။ဒီအထက်မှာကိုဝန်ဆောင်မျိုးသမီးတူဦးလည်းပါဝင်ပြီးသူကတော့နောက်ပိုင်းမှာပြဿနာတစုံတရာမရှိဘဲမီးဖွားနိုင်ခဲ့ပါတယ်။ဇီကာယောဂါပိုးဟာလည်းဆက်ဆံမှုကနေတဆင့်ကူးဆက်နိုင်တယ်ဆိုပေမဲ့ဒီယောဂါပိုးဟာလူကိုသေစေနိုင်တယ်ဒါမှမဟုတ်အလွယ်တကူကူးဆက်နိုင်တဲ့ယောဂါပိုးမဟုတ်တဲ့အကြောင်းဒါကြောင့်အလွန်အကျွံစိုးရင်ကြောက်လန့်မှုမဖြစ်ဖို့ကျန်းမာရေးအရာရှိတွေကလူထုကိုတိုက်တွန်းထားပြီးတော့ခီးသွွားလုပ်ငန်းမှာထိခိုက်မှုတွေဖြစ်မှာကိုမလိုလားတဲ့အကြောင်းလည်းပြောဆိုထားပါတယ်ယောဂါဖြစ်ပွားမှုကိုအနီးကစောင့်ကြည့်နေပြီးကာကွယ်ရေးဆိုင်ရာနီးလန်းတွေချမှတ်လှုပ်ဆောင်နေတဲ့အကြောင်းလည်းထိုင်းကျန်းမာရေးအရာရှိတွေကပြောဆိုထားပါတယ်ရှင်ကဘာတွန်းကအစ္စလမ်ဘာသာဝင်တွေရဲ့ Eid al-Adha လို့ခေါ်တဲ့ရစ်ပူဇော်ပွဲအစ်ပွဲတော်တွေကျင်းပနေပါတယ်။တမန်တော်အိဗရာဟင်ကသားဖြစ်သူကိုဖျားသခင်ထံအာနန္ဒာရဲ့အထိတ်မှဖြစ်အခုလိုအစ်ပွဲတော်တွေကိုကျင်းပတာပါ။ Saudi Arabia နိုင်ငံမက္ကာမှာထောင်နဲ့ချီတဲ့ဖျားဖူးတွေရောက်ရှိနေပြီးနေ့စဉ်ကျင်းပလည်ရှိတဲ့မီနာအယတ်မှာမကောင်းဆိုးဝါးတွေကိုဂဲနဲ့ပစ်ပေါက်တဲ့အခမ်းအနားကျင်းပနေပါတယ်။ Iran နိုင်ငံမှာဒီဘက်ဂရက်မြို့တော်ကဗလီချောင်းတွေမှာလည်းထောင်နဲ့ချီတဲ့အစ္စလမ်ဘာသာဝင်တွေဝတ်ပြုဆုတောင်းပွဲတွေကျင်းပနေပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမြို့တော်ဓာကာမှာလည်းအစ်ပွဲတော်ကိုမိသားစုနဲ့အတူဆင်နွှဲဖို့အတွက်ခီးသွွားသူတွေများတာကြောင့်ယထားနဲ့တင်ပေါ်တွေမှာလူတွေပြည့်နေနေပါတယ်။အင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာတော့ဆူတောင်းပွဲတွေနဲ့အတူသိုးနွားဆိုင်တွေကိုတက်ပြီးပူဇော်ပွဲတွေကျင်းပတယ်လို့မိသားစုဆွေမျိုးမိတ်ဆွေတွေနဲ့ဆင်ရဲနွမ်းပါသူတွေကိုပြေးဝေကြပါတယ်။တရုတ်နိုင်ငံအနောက်မြောက်ပိုင်းမှာလည်းအစ်ပွဲတော်တွေကျင်းပနေပြီးကာဗန်ပွဲတော်လို့လူသိများတဲ့အစ်ပွဲတော်ကိုအထူးသဖြင့်အစ္စလမ်ဘာသာဝင်အများစုနဲ့ထိုင်တဲ့ရှင်ကျန်းပြည်နယ်ကဝီဂါကိုပိုင်အုပ်ချုပ်ခွင့်ရဒေသမှာကျင်းပတာပါ။အစ်ပွဲတော်ကိုပျော်ပွဲရှင်ပွဲတွေဖျော်ဖြေပွဲတွေနဲ့အတူဆင်နွှဲနေကြတာဖြစ်ပါတယ်ရှင်အခုဆက်လက်ပြီးသတင်းဆောင်ပါတွေကိုတင်ဆက်ပေးပါမယ်အမေရိကန်ပြည်ထောင်စုမှာအဆိုးဝါးဆုံးအကြမ်းဖက်ထိုက်ခိုက်ခံခဲ့ရတဲ့ပြီးတော့ဒီလူပေါင်း3000နီးပါးတေဆုံးခဲ့ရတာ15နှစ်ရှိခဲ့ပါပြီ
တည်ဆုံးခဲ့သူတွေရဲ့မိသားစုတွေမိတ်ဆွေတွေနဲ့အသက်မသေလူမြောက်ခဲ့သူတွေဟာအဲ့ဒီနှစ်အတွေ့အကြုံအဖြစ်ဆိုးကြီးကိုဒီကနေ့အထိမပြည့်လို့မရကြသေးပါဘူး။တိုက်ခိုက်ခံရတဲ့နေရာမှာသမ္မတဘရက်အိုဘားမားအလေးနဲ့ပြောထားခဲ့တယ်လို့ကျွန်တော်တို့တွေအမြဲတမ်းစီးလုံးညီညွတ်ကြမယ်ဆိုတာကတော့အမေရိကန်နိုင်ငံသားအားလုံးအတွက်ရှင်းလင်းပြတ်သားတဲ့အမှားစကားပဲဖြစ်ပါတယ်။နယူးယောက်မြို့ကနေ VOA သတင်းတော်ရမန်တီလာသတင်းပေးပို့ထားတာကိုဒေါခင်ဆိုဝင်းကပြောပြပေးမှာပါရှင်။ညီရောမျိုးက World Trade Center မိုးမြော်ညီနောင်တိုက်ကြီးတိုက်ခိုက်ခံခဲ့ရတဲ့နေရာမှာပြန်လည်တည်ဆောက်ထားတဲ့ Freedom Tower အနီးရင်းမြစ်မှာတေဆုံသူတွေအတွက်အောက်မေ့ဝယ်အခမ်းအနားကျင်းပခဲ့ပါတယ်။စက်တင်ဘာလ17ရက်နေ့ကတေဆုံခဲ့ရသူတွေရဲ့နာမည်တွေကိုကြံ့ရင့်သူဆွေမျိုးသားချင်းတွေနဲ့ချစ်ခင်သူတွေကဖတ်ကြားပေးခဲ့ပါတယ်။အဲ့ဒီနေ့ကတိုက်ခိုက်ခံခဲ့ရတဲ့ညီရောမျိုးက World Trade Center Pennsylvania ပြည်နယ်Shanksville မြို့ပြင်ကကွင်းပြင်နဲ့ပင်တဂင်စစ်ဌာနချုပ်မှာအောက်မေ့ဝယ်အခမ်းအနားတွေအသီးသီးကျင်းပခဲ့ကြပါတယ်။သမ္မတ Obama ကပင်တဂင်စစ်ဌာနချုပ်ကအခမ်းအနားမှာလွမ်းသူပန်းခွေချအလေးပြုပြီးစီးလုံးညီညွတ်ကြဖို့မိန့်ခွန်းပြောဆိုခဲ့ပါတယ်။ It is so important today that we reaffirm our Taiwan နေရာစုံအသားအရောင်မျိုးစုံနောက်ခံမျိုးစုံကနေလာရောက်ခဲ့ကြသူတွေစုပေါင်းနေထိုင်ကြတဲ့နိုင်ငံဖြစ်တာနဲ့အညီဒီနိုင်ငံကိုတည်ထောင်ခဲ့ရသူတွေယုံကြည်ခဲ့ကြသလိုပဲကျွန်တော်တို့အားလုံးတစုတစည်းတည်းယက်တည်ကြမယ်ဆိုတော့ကျွန်တော်တို့ရဲ့ဂုံတိုက်ခါကိုပြန်လဲအခိုင်အမာပြသရမယ်သိအရေးကြီးတဲ့နေ့ဖြစ်ပါတယ်။ညီရောမျိုးကတိုက်ခိုက်ခံခဲ့ရတဲ့နေရာနာကမပြတ်မစည်ကျန်းနေတဲ့စိန်ပေါ်ဖျားချောင်းလေးကတော့ကယ်ဆယ်ရေးဝန်ထမ်းတွေအတွက်နားခိုရာနေရာလေးဖြစ်ခဲ့ပါတယ်။အဲ့ဒီဖျားချောင်းရဲ့သင်းဥစရာဒေါက်တာဝီလျံလူဖာကဒီရက်ွက်ကတော့နေ့စဉ်နဲ့အမျှဆုံးရှုံးခဲ့ရသူတွေအတွက်ယူကျုံမရဖြစ်နေကြပြီးပြန်လည်အေးချမ်းရေးအတွက်ဆက်လက်ဆူတောင်းနေကြပါတယ်လို့ဆိုပါတယ်။ We're not here today gone tomorrow and we want တော့ဒီနေ့မရှိတယ်လို့မနှက်ပြန်လည်းမရှိပါဘူး။ကျွန်တော်ကတော့လူတိုင်းကိုဆက်လက်ပြီးတော့ဝမ်းနဲ့ကြေကွဲစေချင်တယ်လို့သတိလည်းရစေချင်ပါတယ်။တစ်ခါတလေသတိရအောင်မေ့ကြမယ်။နောက်ဝမ်းနဲ့ကြေကွဲကြတယ်ဆိုတာကတစ်ခါတလေရီမောကြမယ်။ဘဝကိုပို့ပြီးတော့အပြည့်အဝတန်ဖိုးထားကြမယ်လို့ဆိုလိုတာပါ။အသက်မသေးကြံ့ရည်သူအများစုအတွက်တော့ကျန်းမာရေးထိခိုက်တဲ့နောက်ဆက်တွဲဆိုးကျိုးတွေကိုကြံ့ကြံ့ခံရင်းနေ့စဉ်ဆိုသလိုဒီအဖြစ်ဆိုးကိုသတိရနေကြပါတယ် NYPD family friends NYPD နယူးယောက်ရဲတပ်ဖွဲ့ရဲ့မိသားစုတွေနဲ့မိဆွေတွေအတွက်ဆိုသူကအမြဲတမ်းပြေးပြီးကူညီနေကြပါပဲတဲ့လူတိုင်းကိုကူညီဖို့အတွက်အမြဲတမ်းအစဉ်သင့်ရှိနေသူတယောက်အဖြစ်ကျွန်မအဖေကိုသတိရနေပါတယ်လို့ပြောဆိုသွားတာပါ William Rodriguez ဟာWorld Trade Center အတိုက်ခိုက်ခံရတဲ့အချိန်မှာတန်ရှင်းရေးလုပ်နေတဲ့ဝန်ထမ်းတယောက်ဖြစ်ပါတယ်။အဲ့ဒီအချိန်ကသူ့မှာရှိတဲ့ပင်မတော့နဲ့ World Trade Center မှာရှိတဲ့တကားတွေကိုဖွင့်နိုင်တဲ့လောက်အမြန်ဆုံးဖွင့်ပေးရင်ကိုယ်တိုင်မိသင်ခံခဲ့ရသူဖြစ်ပါတယ်။ So they started looking under the rubble and တိုက်ခိုက်ခံရပြီးနိုင်တော့ကြမှာအပျက်စီးပုံတွေအောက်ကကျွန်တော်ကိုရှာတွေ့ပြီးဆွဲထုတ်လိုက်တဲ့အချိန်မှာကျွန်တော်တုံ့လုံမိပါတယ်။ဘာဖြစ်လို့လဲဆိုတော့အဆောက်အုံတွေကိုမတွေ့ရတော့လို့ပါပဲ။အခုတော့Rodriguez ဟာအသက်မသေးကြံ့ရည်သူတွေအတွက်ဖေးမှသူတယောက်ဖြစ်နေပါပြီ။ဒါပေမဲ့အများစုကတော့ရင်ထဲမှာခံစားခဲ့ရတဲ့ဒဏ်ရာတွေကြံ့ရှိနေတုံးပါပဲတဲ့။ Everybody was together where အားလုံးစုစုစည်းစည်းရှိကြပါတယ်။အဆက်အသွယ်တွေကလည်းခိုင်မြဲပါတယ်။အချင်းချင်းအဆက်အသွယ်မပြတ်ကြပါဘူး။တစ်ခါတလေတော့လူတွေပင်ပန်းလာကြပြီးနာကျင်မှုကိုခံစားနေကြသူတွေရှိသလိုအတိတ်ကိုထားခဲ့ပြီးရှေ့ကိုဆက်လျှောက်ကြမယ်လို့ပြောသူတွေလည်းရှိပါတယ်။ Rodriguez ရဲ့မျှော်လင့်ချက်ကတော့အသက်မသေးကြံ့ရည်သူတိုင်းလိုပဲ9/11 September 17ရက်ကတည်ဆုံခဲ့ရသူတွေကိုအားလုံးကဘယ်တော့မှမမပြစ်ကြဖို့ပါပဲလို့ဆိုပါတယ်ရှင်။2000ခုနှစ်စက်တင်ဘာ17ရက်အကြမ်းဖက်တိုက်ခိုက်ခံရမှု15နှစ်မြောက်နေပါလေဖြစ်မနစ်တနင်္ဂနွေနေ့မှာအမေရိကန်ပြည်သူတွေအောက်မေ့ပွဲညင်သက်ဆူတောင်းခဲ့ကြပါတယ်။ဒီတိုက်ခိုက်မှုကြီးကြောင့်အမေရိကန်ပြည်ထောင်စုမှလူတွေထောင်နဲ့ချီတေဆုံးခဲ့တယ်လို့အရှိကြဆုံးစစ်ပွဲတွေလည်းဆင်နွှဲခဲ့ရတာပါ။သမ္မတရွေးကောက်ပွဲတွေမဲ့ဆက်စည်းရုံးရေးတွေမှာတော့ဒီအမျိုးသားလုံခြုံရေးဆိုတဲ့ကိစ္စကအဓိကလွှမ်းမိုးနေချိန်မှာပဲအမေရိကန်ပြည်သူတွေအောက်မေ့ပွဲအမတ်တရအခမ်းအနားတွေကျင်းပခဲ့ကြတဲ့အကြောင်းမိုက်ကယ်ဘိုးမင်းသတင်းပေးပို့ထားတာကိုဦးသိန်းထောက်ကတင်ပြပေးပါလိမ့်မယ်ရှင်။အကြမ်းဖက်တိုက်ခိုက်ခံခဲ့ရတဲ့နယူးယောက်မန်ဟတန်ရပ်ကွက်အောက်ပိုင်းကနေပတ်ဒဂွန်စစ်ဌာနချုပ်အထိအမတ်တရအခမ်းအနားတွေကျင်းပခဲ့ပြီးအကြမ်းဖက်မှုစန့်ကျင်စစ်ပွဲနဲ့ပတ်သက်လို့လည်းပြန်ပြီးတော့သတိတရပြောဆိုခဲ့ကြပါတယ်။အငြင်းစားဗိုလ်ချုပ်ကြီးဂျွန်အလန်က ABC ရုပ်သံကိုအခုလိုပြောပါတယ် What we face in the context of the global ကျွန်တော်တို့ရင်ဆိုင်နေရတဲ့ကမ္ဘာလုံးဆိုင်ရာအကြမ်းဖက်မှုစန့်ကျင်ရေးဆိုတဲ့လှုပ်ရှားမှုကရေရှည်ဒေသတွေနဲ့ကမ္ဘာတဝန်းကိုလူမှုရေးစီးပွားရေးနိုင်ငံရေးအားလုံးဆက်ဆက်နေတဲ့ကိစ္စပါပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းဆွေးနွေးဝါဒလက်ခံထားတဲ့အဖွဲ့တွေတစ်ဖွဲ့ပြီးတစ်ဖွဲ့ပေါ်ပေါက်လာပြီးပြန့်နှံ့လာခဲ့တာပါအ
အကြမ်းဖက်လှုပ်ရှားမှုတွေကပုံစံတန်တမျိုးနဲ့တဖြည်းဖြည်းကြီးထွားလာခဲ့တဲ့ဆိုတော့အမေရိကန်အရာရှိတွေကလက်ခံပါတယ်။အမိမြေလုံခြုံရေးဝန်ကြီး Jack Johnson က ABC ရုပ်သံကားတစ်စင်ခုလိုပြောပါတယ်။ We are safer when it comes to ဒီဘက်ကနေအရင် September 17ပုံစံမျိုးတိုက်ခိုက်လာမယ်ဆိုရင်တော့ကျွန်တော်တို့ကလုံခြုံအောင်ကာကွယ်နိုင်ပါတယ်။ဒါပေမဲ့အခုပုံစံတစ်မျိုးကပဲအဖွဲ့အစည်းနဲ့မှဆက်နွယ်ပတ်သက်မှုမရှိဘဲတကူတော်ထွက်တိုက်မယ်ဆိုတဲ့အစွမ်းရောက်ဝါဒကိုကိုယ်သဘောနဲ့ကိုယ်လက်ခံကင်ဆွဲထားသူတွေရဲ့အန္တရာယ်ပေါ်လာပါတယ်။အမေရိကန်အစိုးရကိုဝေဖန်သူတွေကတော့ကမ္ဘာမျက်နှာစာမှာအမေရိကန်ပြည်ထောင်စုအနေနဲ့ဒီထက်ပိုပြီးတော့ကို့မှာရှိတဲ့အင်အားကိုသုံးဖြည့်ရှင်းနိုင်တယ်ဆိုတာပြောလို့မယ်ဆိုပြီးပြောနေကြတာပါ။နယူးယောက်မြို့တော်ဝန်ဟောင်းရူဒီဂိုလီယနီကကျွန်တော်တို့ကနောက်ထပ်တိုက်ခိုက်လာမှာကိုထိုင်ဆောင်တယ်လို့ဖြစ်နေတယ်ကိုယ့်ဘက်ကထိုးစစ်ဆင်ပြီးတော့ကာဝယ်ဖို့လိုတယ်ဆိုပြီးတော့ ABC ရုပ်သံကိုပြောဆိုသွားခဲ့တာပါ Republican သမ္မတလောက် Donald Trump ကလည်းဒီအတိုင်းပဲလူထုဆွေးပွဲအတွင်းမှာပြောနေပါတယ် We will remember those three အမတန်ထင်ရှားတဲ့စကလုံး၃လုံးကိုကျွန်တော်တို့အမှတ်ရနေပါမယ်အင်အားနဲ့တိဆောက်မဲ့ငြိမ်းချမ်းရေးဆိုတာပါကျွန်တော်တို့ကိုဘယ်သူမှလာပြီးနှောက်ယှက်လို့မရပါဘူး Democratic Party သမ္မတလောက် Hillary Clinton ကတော့အတက်နိုင်ဆုံးထိန်းသိမ်းသိမ်းလို့ဖို့လိုမယ်ဆိုပြီးအခုလိုပြောနေတာပါ Donald Trump say he would order our troops to torture You've heard him say he would ကျမတို့တပ်ဖွဲ့တွေကိုနှိပ်စက်ညှဉ်းပန်းတာတွေလုပ်ခိုင်းမယ်ဆိုပြီး Donald Trump ပြောတာကိုရှင်းလို့ကြားပါလိမ့်မယ်အကြမ်းဖက်သမားတွေရဲ့မိသားစုတွေကိုတတ်ဖြစ်ဖို့လေကျမတို့တပ်ဖွဲ့တွေကိုအမိန့်ပေးမယ်ဆိုပြီးသူပြောသွားတာကြားကြပါလိမ့်မယ်။သူဟာကျမတို့ကိုယ်တိုင်ပြဋ္ဌာန်းထားတဲ့ဥပဒေအပြင်ကမ္ဘာစစ်ဥပဒေကိုပါချိုးဖောက်မယ်။တရားမဝင်လုပ်ရက်တွေကိုထောက်ခံနေတာရှင်တို့သိပါတယ်။နိုင်ငံရေးကွဲလွဲချက်တွေရှိနေတဲ့အမေရိကန်ပြည်ထောင်စုအတွင်းရွေးကောက်ပွဲအတွက်ဒေါသတကြီးဝေဖန်ကြရှင်းပြန်ကြတဲ့ဒီချိန်ထဲမှာစက်တင်ဘာ17ရက်ကျမ်းဖက်တိုက်ခိုက်ခံခဲ့ရတဲ့ထိမ့်မန်အောင်ပွေဝဲခန္ဓာတွေကပဲအမေရိကန်ပြည်သူတွေတသားတည်းယက်တီကြဖို့လိုမယ်ဆိုတဲ့အချိန်ကိုပြန်ပြီးတော့သတိပေးတိုးစော်နေကြပါခင်ဗျာ VOA American တန်ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook အစာမျက်နှာမှာထပ်ဆင်ဖော်ပြပေးထားတာပါ Twitter အစာမျက်နှာမှာတော့ VOA Bami ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင်YouTube စာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ်။ပါကစ္စတန်နိုင်ငံမှာအမတ်ဒီယာလူမျိုးစုဝင်တွေကိုမွတ်စလင်တွေမဟုတ်ဘူးဆိုပြီးလွန်ခဲ့တဲ့40နှစ်ကဖွဲ့စည်းပုံမှာပြဋ္ဌာန်းခဲ့ပါတယ်။ဒီလူမျိုးစုဟာနောက်ပိုင်းမှာခွဲခြားဆက်ဆံမှုနဲ့ဖိနှိပ်မှုအခင်ရဆုံးလူနည်းစုတစုဖြစ်လာခဲ့ပါတယ်။အစွန်းရောက်မှုတွေတိုးလာတာနဲ့ယုံကြည်သက်ဝင်မှုမတူတာကိုခွင့်မပြုတဲ့အလစ်အကျင့်တွေများလာတဲ့အတွက်အမတ်ဒီယာလူမျိုးစုတွေပိုးပြီးဖိနှိပ်ငြိမ်းချမ်းခံခဲ့ရတဲ့အကြောင်းအရှာထန်စီယန်သတင်းပြပို့ထားတာကိုနန်းလောင်ကတင်ပြပေးပါလိမ့်မယ်ရှင်။အိမ်ထောင်သက်53နှစ်အတွင်းနေရီမအတွက်သာပထမဆုံးအထူးကြံဖြစ်ရတာပါ။အသက်80အရွယ်သူ့အမျိုးသားအဗ်ဒူဆခွာတရားမဝင်စာအုပ်တွေရောင်းချတယ်ဆိုတဲ့စွပ်စွဲချက်နဲ့ငါးနှစ်ပြစ်ဒဏ်ချခံထားရပါတယ်။သူတို့လင်မယားနှစ်ယောက်စလုံးအမတ်ဒီယာလူမျိုးစုဝင်တွေဖြစ်ပါတယ်။သူတို့ကိုသူတို့မွတ်စလင်တွေဆိုပြီးလက်ခံထားပေမဲ့1984မှာဖွဲ့စည်းပုံဥပဒေကိုပြင်ဆင်ပြီးတော့ဒီလူမျိုးစုတွေကိုမွတ်စလင်တွေမဟုတ်ဘူးလို့သတ်မှတ်ပြဋ္ဌာန်းခဲ့ပါတယ်။ပါကစ္စတန်မှာအမတ်ဒီယာလူမျိုးတွေဆယ်စုနှစ်တွင်နဲ့ချီအောင်ပြစ်ဒဏ်ပေးခံလိုက်ရတာပါ။လက်ရှိမွတ်စလင်အများစုမှာတချို့ကတော့အမတ်ဒီယာလူမျိုးစုတွေကသူတို့ရဲ့အစ္စလာမ်ဘာသာအပေါ်အခြေခံသက်ဝင်ယုံကြည်မှုတွေပြောင်းလိုက်တာကြောင့်ဘာသာမဲ့တွေထပ်တောင်းပိုဆိုးတယ်လို့ယူဆနေကြပါတယ်။လာဟောကအမတ်ဒီယာပလီတစ်ခုကို2010ခုနှစ်ကတိုက်ခိုက်မှုအတွင်းလူပေါင်း80သေဆုံးခဲ့ရပါသေးတယ်။ပြီးခဲ့တဲ့နှစ်ပေါင်း20ကျော်အတွင်းအမတ်ဒီယာယာနဲ့ချီရောဟာအခြေအနေအမျိုးမျိုးမှာတိုက်ခိုက်ခံရသလိုအသက်လည်းခံကြရပါတယ်။ခုတော့ပါကစ္စတန်နိုင်ငံရဲ့လူဦးရေအထူးထပ်ဆုံးပန်းချက်ပြင်းတဲ့အစိုးရရဲ့ပြစ်ဒဏ်ပေးမှုပုံစံတွေကိုမနစ်ကဆလို့လူလူကမကြေမနပ်ဖြစ်လာကြပါပြီ။ဘာသာရေးခေါင်းဆောင်မီဇာဂူလမ်အမက်ရေးတဲ့စာအုပ်တွေကိုပန်းချက်ပြင်းတဲ့အစိုးရကတားမြစ်ထားပါတယ်။ဒီစာအုပ်တွေဟာနိုင်ငံတော်တစ္ဆာဖောက်မှုမြောက်တဲ့နိုင်ငံတော်ကိုအကြီးညိုပြက်စီတဲ့စာအုပ်တွေဖြစ်တယ်လို့အစင်တန်းမတူတဲ့နိုင်ငံသားတွေကြားမုံတီးမှုနဲ့ရန်လိုစိတ်တွေပွားအောင်ရည်ရွယ်တဲ့စာအုပ်တွေဆိုပြီးတော့တရားဝင်သတ်မှတ်လိုက်ပါတယ်။ဒီကဘတ်ဂေါမန်ကိုလေခါချီဖ်နစ်ဆာဘီဒီရေကဘယ်ပိုင်းကအမုန်းစကားတွေဖြစ်တယ်ဆိုတာထောက်ပြဖို့အစိုးရကဝင်းကြီးချုပ်ကစာရေးသားခဲ့ပါတယ်။ဒါတွေအားလုံးကိုဘာကြောင့်တားမြစ်ထားသလဲ။သူတို့အကြောင်းမပြန်ပါဘူး။ကျွန်တော်တို့ရေးလုပ်ပြီးအကြောင်းပြန်လေးမရှိပါဘူး။တစ်ဖက်မှာလည်းအမရီယာဆာပီရီကိုဆန့်ကျင်တဲ့ဆာပီရီကိုတော့အစည်းအဝေးမှာရောင်းချနေပါတယ်။ချန်နက်မနေကာကအမရီယာလူလူရဲ့အဓိကစာကြည့်တိုက်မှုမိုဟာမက်နာစီယာကစာအုပ်2000ရှိတဲ့ထဲမှာစာအုပ်ပေါင်း9000ခွဲဘလို့ဖြည့်ဆည်းလိုက်ရတယ်လဲဆိုတာကိုရှင်းပြပါရယ်လူလူအတွက်ထုတ်ဝေတဲ့အပတ်စဉ်စာဆောင်တွေနဲ့သတင်းစာတွေကိုတောင်တားမြစ်ထားတယ်လို့ဆိုပါရယ်
စာအုပ်တွေနဲ့ပြည့်နေနေခဲ့တဲ့ဟော်ရီစာအုပ်စင်တွေအခုတော့ဗလာကျင်းနေပါပြီ။အကျိုးဆက်အဖြစ်လူမှုအနေနဲ့သူတို့ရဲ့မြင့်မြတ်တဲ့စာအုပ်တွေဝယ်ယူနိုင်ခြင်းမရှိတော့သလိုစာကြည့်တိုက်ထဲမှာလည်းထိမ့်သိမ်းထားလို့မရတော့ပါဘူး။ဒါနဲ့မကဒီစာပေတွေဖော်ပြတဲ့ website တောင်ပိတ်ပင်ခံရပါရယ်။ဒီကိစ္စနဲ့ပတ်သက်လို့မှတ်ချက်ပေးဖို့ VOA ကအချိန်ချင်းဆက်သွယ်ပေးမယ်။ပန်ဂျပ်အစိုးရကတုံ့ပြန်ဖြေကြားခြင်းမရှိပါဘူး။တစ်ချိန်ထဲမှာပဲနေရင်မာကတော့အပူချိန်ပြင်းလို့နဲ့နေရသည်မှာအချင်းကျနေတဲ့သူ့ခင်မုန်းတဲ့အိုကြီးအတွက်စိုးရင်တော့ကရောက်နေပါတယ်။အချင်းကျနေချင်းကိုအလေးချိန်ကျသွားသလိုဂျမ်းမာရေးလည်းယွယွင်းလာနေတာပါ။အယူခံဝင်ဖို့ကြိုးစားထားပေးမယ်။မျောလင့်ချက်သိကိုနေလွန်လာပါရဲ့ရှင်။VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင်ဒီတစ်ပတ် American သုံးအင်္ဂလိပ်စာအစီအစဉ်မှာပေါင်မုတ်လို့အဓိပ္ပာယ်ရတဲ့ EDM အသုံးတချို့ကိုဒေါ်လာလတန်းက George Crow နဲ့အတူတင်ပြထားပါတယ်ရှင်မင်္ဂလာပါ American သုံးအင်္ဂလိပ်စာအစီအစဉ်ကနေကြိုဆိုပါတယ်မင်္ဂလာပါ Welcome to English American Style ဒီတစ်ပတ် American သုံးအင်္ဂလိပ်စာအစီအစဉ်မှာတော့ပေါင်မုတ်လို့ဒီပြရတဲ့ grade ကိုအခြေခံတဲ့ idiom အသုံးတချို့ကိုတင်ပြပေးမှာဖြစ်ပါတယ်။အခုပထမအဆုံးတင်ပြပေးမယ့် idiom အသုံးကတော့ bread winner ဖြစ်ပါတယ်။ bread ကပေါင်မုတ် winner ကအနိုင်ရရှိသူရှာဖွေနိုင်သူဖြစ်ပြီးဓာတ်ရိုက်ဒီပေကတော့ပေါင်မုတ်ကိုအနိုင်ရရှိသူပေါင်မုတ်ကိုရှာဖွေနိုင်သူဖြစ်ပါတယ်။ bread ဆိုတဲ့ပေါင်မုတ်ဟာကျမတို့မြန်မာလူမျိုးတွေရဲ့နေ့စဉ်အဓိကအစားအစာဖြစ်တဲ့ထမင်းလိုအနောက်နိုင်ငံတွေမှာနေ့စဉ်အဓိကအစားအစာဖြစ်တာမို့bread ကိုဒီနေရာမှာမိသားစုဝင်ဝေးမိသားစုစားဝင်နေရဖြစ်တင်စားသုံးထားတာဖြစ်ပါတယ်။ဒါကြောင့်ဒီအသုံးရဲ့သဘောပိုက် idiom အသေးပဲကတော့မိသားစုဝင်ဝေးကိုအဓိကရှာဖွေပေးသူဖြစ်ပါတယ်။ကျမတို့မြန်မာမှာလည်းထမင်းကမဲထမင်းအိုးကွဲမဲစသဖြင့်နေ့စဉ်ဘဝရှင်သန်ရေးကိုထမင်းနဲ့တင်စားသုံးနှုန်းထားတာတွေရှိပါတယ်။အစဉ်လာရတော့ bread winner ဟာအိမ်တောင်ဦးစီးတဲ့အမျိုးသားများကိုဆလိုတာဖြစ်ပေမဲ့ခုကြတဲ့လာတဲ့ခင်မာတော့မောင်ရောမဲပါအလုတ်ထွက်လို့မှဖူလုံမဲ့အခြေအနေဖြစ်တာမို့ bread winner အဖြစ်မောင်ရောမဲကိုပါတင်စားပြောလာကြပြီဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်တဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ My sister Mary works two different jobs ever since her husband got injured in a car accident she has been the bread winner in the familyကျွန်တော်ညီမမေရီဟာအလုပ်နှစ်ခုကိုလုပ်နေရရှာတယ်။သူခင်မွန်ကတိုက်ခံရပြီးဒဏ်ရာရခြင်းကစလို့သူဟာမိသားစုဝင်ဝေကိုဒဏ်ခံရှာဖွေပေးနေရတယ်လို့ထင်ပေရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ My sister Mary works two different jobs. Ever since her husband got injured in a car accident, she has been the breadwinner in the family. ကိုဆက်လက်ကြင်ပြပေးမယ် EDM အသုံးကတော့bread basket ဖြစ်ပါတယ် bread ကပါမို့ basket ကခြေနှောင်းဆိုတော့စစခုရဲ့ဓာတ်ရိုက်ဒီပဲကတော့ပါမို့ခြေနှောင်းဖြစ်ပါတယ်စောစောကရှင်းပြခဲ့သူပါမို့ဟာအနောက်နိုင်ငံရဲ့အဓိကအစားအစာဖြစ်တယ်လို့ပါမို့ဖို့ရမှာသုံးတဲ့ဂျုံစိုက်ပြွရဒေသကိုလေ bread basket ရဲ့လို့ရည်ညွှန်းသုံးတာဖြစ်ပါတယ် idiom ဆိုတဲ့ the white ဒီပဲကတော့ဇပကြီးဒေသကိုဆလိုတာဖြစ်ပါတယ်နိုင်ငံတနိုင်ငံမှာအဓိကစားသုံးတဲ့ကောက်ပဲတိထံဆိုက်ပြရထွက်ရဒေသကိုလေရည်ညွှန်းတာဖြစ်ပါတယ်။ကျမတို့မြန်မာမှာအေယာဝတီတိုင်းကိုဇပကြီးဒေသအဖြစ်ရည်ညွှန်းတယ်လို့အမေရိကန်ပြည်ထောင်စုမှာတော့အနောက်လေပိုင်းပြည်နယ်တွေကို bread basket ရဲ့လို့ရည်ညွှန်းသုံးတာဖြစ်ပါတယ်။ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ The Delta area is the bread basket of Myanmar. ဒီမှာကျွန်တော်ဒေသဟာမြန်မာနိုင်ငံရဲ့ဆိုင်ပြိုးရေးစပကြီးဒေတာဖြစ်ပါတယ်လို့အဓိပ္ပာယ်ရပါတယ်ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ The Delta area is the bread basket of Myanmar ခုနောက်ဆုံးတင်ပြပေးမယ် EDM အသုံးကတော့ To know which side of the bread is buttered ဖြစ်ပါတယ် To know ကသီးဖို့ which side ကဘယ်ဘက်က The bread ကပါမို့ is buttered ကထောပတ်တုတ်ထားပြီးသားဆိုတော့စကားပိုက်ခုရဲ့ဓာတ်ရိုက်ဒီဘက်ကတော့ပါမုတ်ရဲ့ဘဲဘဲချမ်းကထောပတ်တုတ်ထားတယ်ဆိုတာကိုသိဖို့လိုတာဖြစ်ပါတယ်။ပါမုတ်စားမယ်ဆိုရင်ထောပတ်တုတ်စားလို့ရှိတဲ့အတိုင်းအဲ့ဒီထောပတ်တုတ်ထားတဲ့ဘက်ကပိုအရသာရှိတာဖြစ်ပါတယ်။နေစဉ်ဘဝမှာလည်းဒီတိုင်းပါပဲ။ဘဲသူကကိုယ့်ကိုအကျိုးပြုနိုင်မယ်၊ကိုယ့်ဘဝကိုတိုးတက်ရေး၊သာယာရေးအတွက်ဆောင်မပေးနိုင်မယ်ဆိုတာကိုလူတူအနေနဲ့ပါနာလိမ္မာမှုရှိရင်သိမှာဖြစ်ပါတယ်။သိခဲ့ရင်တော့ you know which side of the bread is buttered လို့ဆိုရမှာပါ။အရေးသုံးပါးနားမလဲပဲကို့အတွက်အကျိုးရှိမှာကိုမသိပဲခါအာအာခတ်တုံတုံဆိုရင်တော့
you don't know which side of the bread is buttered လို့ဆိုနိုင်ပါတယ် idiom ဆိုတဲ့သဘောအဓိပ္ပာယ်ကတော့ရိတ်သုံးပါးနားလဲတာလျင်တာဘယ်သူကကိုယ့်ကိုအကျိုးပြုမဲဘယ်သူကိုဆရာတင်ကိုယ့်အတွက်အကျိုးရှိမဲဆိုတာကိုကွဲကွဲပြားပြားသိမြင်တာကိုဆလိုတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါFred sure knows which side his bread is buttered. He goes out of his way to please the boss. Fred ga ko chu twe thait ko myin ne de ke hlin ne lu ba be. Tu sia thama thaboe ja bu ba be lu ya lu ya api man khan lou pi de lu jei be ya ba de. U ma ko naw ta khaw le la chi cha ya aw ma. Fred sure knows which side his bread is buttered.He goes out of his way to please the boss. Cool. English American side, Morgan Thung Nick Sazima, Tim Biagere, idiom, Thung Rigaro. Breadwinner, bread basket, to know which side of the bread is buttered. Do you see that? English American side, Morgan Thung Nick Sazizingo, VOE Myanmar Bay, Internet, Samyet Naboma, Tinganza, Sasu, Sadane, Popia, Bita Bari.ဒီအစီအစဉ်ကိုဗီဒီယိုကနေလည်းဖမ်းယူနှားစင်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ website လိစာကတော့ burmese.voanews.com ဖြစ်ပါရဲ့ရှင်။ Thank you for watching. See you next time. English American Style English စာစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်။ညနေအတွက်သတင်းအချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်ဆီးရီးယားနိုင်ငံမှာသမ္မတဘက်ရှယ်အာဆာကိုရာထူးကနေဖယ်ရှားဖို့ကြိုးစားနေကြတဲ့သဘုံအဖွဲ့တွေနဲ့ဆီးရီးယားအစိုးရတို့ကြားတိုက်ခိုက်မှုတွေအဆုံးသက်ရည်ရွယ်တဲ့အခုနောက်ဆုံးသဘောတူညီချက်ဟာဒီကနေ့ညနေပိုင်းနေဝင်ချိန်မှာစတင်အသက်ဝင်ပါတယ်။ဒီသဘောတူညီချက်ကိုတော့သဘုံတွေကိုကြောထောက်နှံခံပေးထားတဲ့အမေရိကန်အစိုးရနဲ့ဆီးရီးယားအစိုးရကိုကူညီထောက်ပံ့ပေးနေတဲ့ရုရှားအစိုးရတို့ကဒီညှိနှိုင်းရယူခဲ့တာဖြစ်ပါတယ်။အခုသဘောတူညီချက်အရဆီးရီးယားအစိုးရတပ်ဖွဲ့တွေအနေနဲ့နူစရာတပ်ဦးစစ်သွေးကြွအဖွဲ့အပေါ်၄ချောင်းတိုက်ခိုက်မှုတွေကိုရဆိုင်ထားရမှာဖြစ်ပါတယ်ရှင်။တူရကီနိုင်ငံအရှေ့ပိုင်းဗန်မြို့ကအာနာယပါတီ AKP ဌာနချုပ်အနီးမှာရှိတဲ့ရဲစစ်ဆေးဂိတ်မှာကားဘုံးပေါက်ကွဲတာကြောင့်လူ48ဦးထဏ်မင်းဒဏ်ရာရသွားတယ်လို့တူရကီနိုင်ငံပိုင်းသတင်းဌာနကကြေညာပါတယ်။ဒဏ်ရာသူ46ဦးဟာရပ်သားတွေဖြစ်ပြီးကျန်တဲ့ဦးကတော့ရဲဝန်ထမ်းတွေဖြစ်တယ်လို့အုပ်ချုပ်ရေးမှူးရုံးကထုတ်ပြန်တဲ့ကြေညာချက်ကိုကိုးကားပြီးတော့အန်နဒိုလူသတင်းဌာနကပြောပါတယ်။မွတ်စလင်တွေရဲ့အာလာရဲ့ပွဲတော်ဒီကနေ့အစဒီတနင်္လာနေ့မနေ့10နာရီမိနစ်50လောက်မှာပောက်ကွဲမှုဖြစ်ပွားခဲ့တာပါဒဏ်ရာသူတွေထက်ကနှစ်ဦးဟာစိုးရင်ရတဲ့အခြေအနေမှာရှိတယ်လို့ဗန်မြို့ရဲဌာနအကြီးအကဲကအန်န်ဒိုလူသတင်းဌာနကိုပြောပါရရှင်ပြည်ထောင်နိုင်ငံကို3ရက်ကြာခီးစဉ်ဖြစ်နေရောက်ရှိနေတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဟာဒီကနေ့တနင်္လာနေ့မှာပြည်ထောင်နိုင်ငံအောက်လွှတ်တော်ဥက္ကဋ္ဌဂျွန်ဘခွန်နဲ့တွေ့ဆုံပါတယ်တွေ့ဆုံပွဲမှာနိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်တင်ပြည်ထောင်နိုင်ငံဆိုင်ရာမြန်မာတပ်အမတ်ကြီးဦးကျော်စွာမင်းနဲ့တာဝန်ရှိသူတွေလည်းပါဝင်ပါတယ်အဲဒီနောက်မှာတော့ Royal College of Defence Study လို့ခေါ်တဲ့တော်ဝင်ဘိုလောင်ကောလိပ်ကျောင်းကိုတွားရောက်ကြည့်ရှုခဲ့ပါတယ်ဒါပြင်ဒေါ်အောင်ဆန်းစုကြည်ဟာနိုင်ငံသားရေးဝန်ကြီး Boris Johnson နဲ့လည်းတွေ့ဆုံဖို့ရှိတယ်လို့အင်္ဂါနေ့မှာပြည်ထောင်ဝန်ကြီးချုပ် Theresa May နဲ့တွေ့ဆုံမှာဖြစ်ပါတယ်ရှင်Democratic Party သမ္မတလောင် Hillary Clinton ဟာအဆုတ်အအေးမိပြီးနေမကောင်းဖြစ်တာကြောင့် American ပြည်ထောင်စုအနောက်ပိုင်း California ပြည်နယ်မှာတနင်္လာနေ့နဲ့အင်္ဂါနေ့စီစဉ်ထားတဲ့အတိုင်းမဲဆွယ်စည်းရုံးပွဲတွေကိုတွားရောက်နိုင်မှာမဟုတ်တော့ပါဘူး American ပြည်ထောင်စု New York မြို့ World Trade Center တိုက်ခိုက်ခံရတဲ့ September 17ရက်အောက်မြေပွဲအထိမ့်မှအခမ်းအနားတက်ရောက်ချိန်မှာသူမရင်သွားတာကိုတွေ့ကြရတာဖြစ်ပါတယ်ရှင်ဒီကနေ့ညနေအတွက် VOA TV သတင်းလောအစီအစဉ်တွေကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00 အတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးနေပြီးတော့နောက်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေကြပါစေရှင်။